မန္တလေးရွှေမြို့တော်ကြီးကိုရောက်ပြီးတော့ခင်ဗျားတို့ဒီမြန်မာထမင်းဆိုင်ကိုမသိဘူးဆိုရင်လူဖြစ်ကျိုးမနှက်တော့ဘူးပြို့ဒီဆိုင်မှာတစ်ခါလာစားဘူးပြီးသွားရင်နောက်တစ်ခါထပ်လာစားခြင်းလိမ့်မယ်ဆိုတော့အမခံပါတယ်ဟယ်လိုကျွန်တော်ကတော့ The Hut ရဲ့ခွန်းပါခင်ဗျာခွန်းနဲ့တူနဲ့မန္တလေးကိုရောက်တော့မြန်မာထမင်းဟင်းကောင်းကောင်းလေးစားချင်တာနဲ့42 A လမ်း81ကြားဥပဒါလမ်းမှာရှိတဲ့ရမညဆိုင်ခွဲနှစ်ကိုသွားစားခဲ့ပါတယ်ဒီဆိုင်လေးကတော့1982ခုနှစ်ထဲကငွေနဲ့ကြက်ထဲနဲ့စတင်ရောင်းချခဲ့တယ်ဟင်းပွဲတွေမှာဆိုရင်ရိုးရိုးနဲ့ share ဆိုပြီးတော့2မျိုးခွဲထားပါတယ်ရိုးရိုးဟင်းပွဲမှာဆိုရင်ကြက်သားဝက်သားစိတ်သားတွေပါမယ် share ဟင်းပွဲမှာဆိုရင်တော့ပဇွန်ငတ်တလောက်ပေါင်းငပတ်တို့ပါပါတယ်ဟင်းပွဲအားလုံးပေါင်း30ကျော်လောက်တော့ရှိပါတယ်ခင်ဗျရိုးရိုးဟင်းနဲ့စားမယ်ဆိုရင်1500ကျပ် share ဟင်းပွဲနဲ့စားမယ်ဆိုရင်တော့13500ကျပ်ပါဒီစိန်နှုန်းလေးတွေကတော့အရေတောက်ရဲ့အရန်ဟင်းပွဲလေးတွေရဲ့ထမင်းဖြူရဲ့ကိုအဝါစားရမယ့်စိန်နှုန်းလေးပဲဖြစ်ပါတယ်အရန်ဟင်းပွဲမှာတင်တော်တော်လေးစုံပြီးတော့များတော့လက်မလဲအောင်ကိုစားရမှာဗျထမင်းနဲ့ဟင်းမစားချင်တဲ့သူတွေအတွက်လည်းချက်စီတမင်းပဲတမင်းဒံပေါင်းနတ်တုတ်တာတို့လည်းရပါတယ်အမြင်နဲ့တင်အရန်မိန်နေပြီဆိုတော့ PD မမနဲ့ကင်မရာမန်ကတော့အရန်စားချင်နေပြီတဲ့ဗျခွန်းကချက်စီတမင်းအရန်ကြိုက်တော့စားပြည့်အောင်စားခဲ့ပါတယ်အလို့ဆိုရင်9000ကြက်သားနဲ့9000စိတ်သားနဲ့ဆိုရင်တော့1000ကျပါမယ်အရသာပိုင်းမှာတော့လုံးဝပြောစရာကိုမရှိအောင်စားလို့အဆင်ပြေခဲ့ပါတယ်ဒူကတော့ဒံပေါက်ကြိုက်တော့ဒံပေါက်မှာစားခဲ့တာဈေးကတော့800ချက်စီတမင်းနဲ့တူတူပါပဲတခြားပဲတမင်းနဲ့နတ်တုတ်တာဆိုရင်လည်းဈေးကအကုန်လုံးတူတူပါပဲခင်ဗျာဒံပေါက်မှာဆိုရင်ဒံပေါက်မှာရှိတဲ့အရသာမျိုးကိုတိတိကျကျလေးရှိပြီးတော့တော်တော်လေးကိုမှစားလို့ကောင်းခဲ့ပါတယ်ဒူဆိုရင်ရန်ကုန်ကဒံပေါက်ထက်တောင်ပိုကြိုက်သွားပြီလို့ပြောတယ်ဗျချက်စီတမင်းပဲတမင်းနတ်တုတ်တာဒံပေါက်ဘာပဲစားစားဒီလိုမျိုးအရန်ကိုအရသာရှိလာတဲ့ပဇွန်တုံရန်ဟင်းရည်လေးချပေးပါတယ်အုံနိုးတွေနဲ့တခြားလေးကိုချက်ပေးထားတာအရသာကချိုချိုချင်းချင်းစိမ့်စိမ့်လေးပါချက်စီတမင်းနဲ့ဒံပေါက်တွေစားပြီးတော့ထမင်းလေးလဲစားခဲ့ပါသေးတယ်ဒူကတော့ရှယ်ဟင်းပွဲကပဇွန်တုတ်ချိုချိုလေးနဲ့အရင်စားတယ်ဒါလေးကတော့အရန်ဟင်းပွဲမှာပါတဲ့နွားနို့ချက်ပါရန်ကုန်မှာဆိုရင်တိတ်မစားကြဘူးနော်တုံမျိုးပကံကြီးဆိုရင်လည်းဖွဖွရရပဲဟင်းပွဲတွေကအရန်များတော့စုံအောင်တော့မနှဲစားခဲ့ရပါတယ်ဒီအရွက်တုတ်လေးဆိုရင်လည်းအရန်ဟင်းပါပဲအရန်ဟင်းဆိုပေမဲ့ဖြစ်တယ်လို့မဟုတ်ပဲတခြားလေးလုပ်ပေးထားတာတွေ့ရမှာပါဒါလေးဆိုရင်ရိုးရိုးဟင်းပွဲမှာပါတယ်ဝတ်သားနဲ့လက်ဖက်စီပြန်လေးပါဝတ်သားကိုတော်တော်များများနဲ့တွဲချက်တာကြုံဘူးပေမဲ့လက်ဖက်လေးနဲ့ချက်တာကိုတော့ဒီမှာမှစားဘူးမှာပါပုံမှန်ဝတ်သားဟင်းအရသာတွေနဲ့လုံးဝမတူတော့ဘူးပြီးတော့လက်ဖက်အရသာလည်းပျောက်မသွားဘူးဝတ်သားကလည်းအသားတွေကြီးပဲအသားကနည်းနည်းလေးတော့အီးလိုသေးရဲ့လို့ထင်ပါတယ်အရသာကတော့ပြောစရာမလိုပါဘူးအရန်ဟင်းပွဲမှာတင်ကိုတော်တော်လေးကိုများတော့ထမင်းနဲ့မဟုတ်ဘဲနဲ့ဟင်းကြည့်ပဲတောင်မှလိုက်ပြီးတော့မီးစမ်းကြည့်ရပါသေးတယ်ဒါတော့မနိုင်ဖြစ်လိုက်တဲ့ဟင်းပွဲတွေကရှိသေးတာဗျနံပါတ်ချင်လေးဆိုရင်လည်းမန္တလေးကလူတော်တော်များများစားပြကြတယ်ရန်ကုန်မှာတော့အစားနေပါတယ်ဒါလေးဆိုရင်ရိုးရိုးဟင်းပွဲကကြက်စီပြန်ဆိုပေမဲ့စီတွေကြီးပဲမဟုတ်ဘဲနဲ့အနစ်ပုံစံလေးချက်ပေးထားတာအသားကလည်းနူးပြီးတော့အီးဆက်နေတာပဲဗျအမင်းစားပြီးရင်အချိုတဲဖို့ကြောက်ကြောလေးလည်းထားပေးထားတယ်ပြီးတော့ပဲကြီးလော်တို့ထညက်တို့လည်းထားပေးထားသေးတာလက်ဖက်လေးရောပေါ့ရမညကဆိုင်ခွဲပေါင်း3ဆိုင်ရှိပါတယ်မန္တလေးကိုရောက်ဖြစ်ရင်မဖြစ်မနေသွားစားတဲ့ဆိုင်ထဲမှာပါပါတယ်ဝန်ဆောင်မှုကလည်းကောင်းတာထက်ကိုပိုကောင်းတာမလို့တေချာပေါက်သွားစားကြည့်ကြနော်အားလုံးပဲ see you ပါ